Alright, let's see here. Gamma Blast Boy, Jisoo ni chain phit de twet chaung ma lo chaung si ma le Samsung Freestyle projector le yauk ni lo sai ni ma phit phit Borai ne phit phit Gamma Blast Boy ni ji me so yin a sin pian lo video ni lo pa da me. A song ni ji da bo. Di gaung ni ya lo lo she she li ne kit mi da bo no. Chano yin lo a review ma pyo kae de lo modern ne projector be. TV da ta da ne ya ma sa u. Pi lo TV မှာအဲ့လိုမှန်နေချင်းမိမှာပါညာလည်းမပူရအောင်ပြောရင်ကျွန်တော်တို့ကြည့်ချင်တဲ့ video stream ချင်တဲ့အရာမှန်သမျှကို HDMI ပေါ့မလို့ပဲနဲ့ကြည့်လို့ရတာပုံမှန် projector တွေလိုမျိုး HDMI ပေါ့နဲ့တွေ့လဲရတယ်သူ့မှာတော့ micro HDMI တော့ဖြစ်နေလိမ့်မယ်ပေါ့နော် anyway တချို့တချို့တော့အချိန်ဒီမှာအဆင်ပြေပေမဲ့လို့တခါလေးကြရင်ကျွန်တော်တို့ HDMI ကြိုးရှာရတာနဲ့ receiver ရှာရတာနဲ့အဲ့လိုအချိန်ကြီးကြရင်တော့အလုတ်ရှုတာနဲ့မကမိဘူး freestyle ကြတော့ wifi ရှိရဆိုရင်သူ original ပါလာတဲ့ browser နဲ့ကိုကြည့်ချင်တာကြည့်လို့ရတယ်ဒီပုံစံနဲ့ကတော်တော်ကြီးကိုအဆင်ပြေတယ် website ကကြည့်ရမယ်ဒါမှမဟုတ် screen share ပြီးကြည့်မလား okay တယ် billing speaker ပါလာရဲ့ပြကြောင်းမလို့ကျွန်တော်တို့က speaker တည်တဲ့ light ရှာနေကြရတယ်မလို့ဘူးပေါ့နော်အလူဝင်ရဲ့ sound mode တွေလို့အကျယ်ကြီးဖြစ်နေမှာတော့မဟုတ်ဘူးဒါပေမဲ့ Samsung ရဲ့ smart TV တွေမှာတုံးထားတဲ့ဒီ surrounding sound technology ပဲဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်projector တက်ကိုသူက premium fee ရတယ်အဲ့တက်ပို့ပြီးတော့ကျွန်တော်တို့က sound quality ကို upgrade လုပ်ချင်တယ်ဆိုရင်တော့ sound bar နဲ့ချိန်လို့ရတဲ့ fashion လေးလည်းပေးထားတယ်ပေါ့နော်ဆိုတော့အဲ့ကောင်လေးမိုက်တယ်ပြီးတော့ပုံမှန် projector မှာကြုံရတဲ့ keystone အပေါ်အောက်ဘေးဘယ် light ညရဲ့ဆိုတာလည်းဒီကောင်မှာမရှိတော့ဘူးကိုထိုးချင်တဲ့မျက်နှာပြင်ကပြောင်းဖြစ်နေပြီဆိုတာနဲ့သူက light ပြီးတော့ auto change ပြီးမှ focus your frame ရောကိုချိန်ပြီးရတဲ့ကြောင့်မလို့ကျွန်တော်တို့အများကြီးအလုပ်ရှုတတ်တာတယ်ဘလုံးပဲမှတော့မဟုတ်ဘူးတခြားပါတီတွေမှာလည်း decoration အနေနဲ့ဒီကောင်အောင်သုံးလို့ရတယ်ဒါမှမဟုတ်လက်မှတ်တရာဒီချဲလို့ရတဲ့ LED base projector ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က billing ပါလာတဲ့ Netflix တို့ Prime Video Disney Plus တို့နဲ့ mini cinema လုပ်ချင်လဲ okay တယ်ပေါ့နော်ဆိုအဲ့ချိန်မှာသူ့ရဲ့ remote ကလည်းအားတော်တော်လေးခံတယ်အားကုန်နေဆိုရင်လည်း type c နဲ့တွန်းလိုက်အောင်ပဲဆိုတော့အခုချိန်မှာကမ္ဘာဖလားပဲကြီးကြီးကမ္ဘာဖလားပြီးသွားလို့yeah ကျုံးမှာကျောင်းမှာ presentation ပဲလုပ်လို့နားမဟုတ်အိမ်မှာဖြစ်ဖြစ်ခီးသွားမှာဖြစ်ဖြစ်နေရာတိုင်းယူသွားလို့အဆင်ပြေတဲ့ Samsung ရဲ့ freestyle projector အကြောင်း video လုပ်ပေးတာပေါ့နော်အခု video ကတော့ကျွန်တော်တို့ tips and trick လို့ပဲခေါ်မလားဘယ်လိုပြောမလဲ video အတူလေးအားလုံးလည်းမြင်အောင်လည်းလုပ်ပေးတာပေါ့နော်ဒီထက် review ပြည့်စုံသိချင်တယ်ဆိုရင်လည်း description မှာ link လေးတွေ့ပေးထားပါတယ်ပို့ပြီးတော့ပြည့်စုံသိရမှာပါဘယ်လိုပြောရလဲပဲကျွန်တော်ဂျွန်ဖြစ်ပါတယ်အားလုံးရဲ့ host ပါ